ပန်လုပ်ငန်းများပုံမှန်အတိုင်းလက်ပတ်နေဟုဗဟိုပန်ပြောဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြည်တွင်းမှာရှိတဲ့ပန်လုပ်ငန်းတွေရဲ့ဝန်ဆောင်မှုလုပ်ငန်းဟာပုံမှန်လက်ပတ်နေပြီလို့ဗဟိုပန်ကနေသိရပါဗျ။ပြီးခဲ့တဲ့ကာလတွေမှာပန်လုပ်ငန်းလက်ပတ်မှုအလုံးကြီးပါရပ်တန့်တယ်လို့ဖြစ်ခဲ့ပြီးငွေအတူထက်ငွေထုတ်ယူသူတွေကပိုများနေခဲ့တာပါ။ဒါပေမဲ့ပြည်သူတွေအနေနဲ့ပန်တွေမှာအနှံထားတဲ့ငွေကြေးနဲ့ပတ်သက်ပြီးစိုးရိမ်မှုမလို့ကြောင့်ဗဟိုပန်ကအသိပေးထုတ်ပြန်ထားပါဗျ။နာဆာကဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကလည်းပြီးခဲ့တဲ့ဇန်နဝါရီလကနေစပြီးနိုင်ငံအတွင်းကဗန်လုပ်ငန်းတွေပုံမှန်အခြေအနေနီးပါးရောက်နေပြီလို့ဇွန်လ16ရက်မှာပြုလုပ်တဲ့နာဆာကအစည်းအဝေးမှာပြောခဲ့သေးတာပါလက်ရှိဗန်တွေအခြေအနေနဲ့ပတ်သက်ပြီးဗဟိုဗန်ဒုဥက္ကဋ္ဌဦးဝင်းတော်က YMG ကိုအခုလိုပဲပြောပါတယ်ပုံမှန်လေပတ်လေပါရိုးရရဒီနေ့သတင်းစာမှာတော့ဒါလည်းတော့ဘုချိုရီကောင်စီကဝင်းလို့ဒီဝင်းမှာပြောတဲ့ထဲမှာတော့ဗန်ရဲ့အနေထားတွေကကျွန်တော်ရရင်ဆိုပြီးတော့ပုံမှန်နေသားကြီးကျွန်တော်ရောက်ရှိနေပါပြီဆိုပြီးတော့ဆက်ပြောတာတရင်တော့မှာပါပဲ။ ATM ကဒါ KB စက်ကတော့သူကစင်ညာလို့သိတာပေါ့။ဘန်တိုင်းနီးပါးသက်ဆိုင်ရာ ATM တွေကိုငူလာတဲ့ပုံပြီးတော့တိုးပြီးတော့ဟိုထုတ်ရအောင်လုပ်နေကြတယ်။တိုးကြရတယ်။ဒါပေမဲ့ KB စက်ကတော့ဘန်အများဆုံးရှိတဲ့တွေ့ယူ ATM ဆက်အများဆုံးဆိုတော့သူကတော့အဲ့ဒါကိုကြည်လာတော့ပေါ့လေ။ဘန်တိုင်းနီးပါးကလည်းရခိုင်နဲ့ဆိုင်ရင်တော့ ATM ဆက်တွေပုံပြီးတော့ဟိုအလုံးကြီးဆက်တိုးပြီးတော့နေရာဆက်တိုးပြီးတော့ဆောင်းနေပါတယ်။အွန်လိုင်းတော့တရားမရှိပါဘူး။လက်ရှိခွင့်ပြုထားတဲ့ဗန်နီယာလည်းလို့အစ်စ်တင်ထားတာတော့လည်းမရှိပါဘူး။ဗန်လုပ်ငန်းတွေအားလုံးပုံမှန်ချိန်နေနီးပါးရောက်နေပြီလို့ဆိုနိုင်ပေမဲ့လည်းမြေပြင်မှာတော့ပြည်သူတွေကဗန်တွေထဲကနေကိုယ်ငွေကိုပြန်ထုတ်ဖို့အခက်အခဲတွေအများကြီးရှိနေသေးတယ်လို့သိရပါတယ်ရှင်။